ညတနု switch line app မှာဘယ်လို site မျိုးစားတွေရှိလဲဘယ် set တွေကဘယ်လိုတွေအတွက်တင်တော်လဲပြီးကြတော့အဲ့ဒီညတနု switch မှာပေါ့နော်ဘယ်လို gain တွေ sort လုပ်ရလဲအစားရှိပြီးမေးခွန်းတွေအားလုံးကိုကျွန်တော်ဒီ video ထဲမှာထည့်ဖြည့်သွားပေးမှာပါညတနုကနေပါနေ2019ခုနှစ်မှာညတနု switch ကိုစတင်ပြီးတော့ထုတ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီ set ကကျတော့ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင်ညတနု switch version 1 v1 လို့ခေါ်တဲ့ set တွေပေါ့နော်ဆိုတော့ညတနု switch v1 မှာဆိုလို့ရှိရင်6x2 inch LCD touch screen နေပါမယ်။ပြီး internet drone နေလဲဆိုလို့ရှိရင် 32 gig storage ပါပြီးတော့ဒီ battery life ကကြတော့ဗောနော်ဒီ game လို့စားဖို့မူတည်ပြီးတော့2နာရီခွဲနေ6နာရီခွဲအထိအားခံမယ်လို့ Nintendo ကနေပါကြေညာထားပါတယ်။ဆိုတော့ဒီ Nintendo Switch V1 နေထွက်ပြီးနောက်ပိုင်းမှာဗောနော်ဒါဆို Nintendo Switch ဒီ V1 နေအဓိကပြဿနာကကြတော့ဒီ battery life အကြာကြီးမခံတာအားမခံတာဆိုပြီးတော့ဒီ user တွေကတော်တော်များများက complain တက်ခဲ့ကြတာပေါ့နော်ဆိုတော့အဲ့ဒါကြောင့် Nintendo ကဒီ2019ခုနှစ်မှာ Nintendo Switch version 2ကိုမိတ်ဆက်ခဲ့ပါတယ်။ဒါဒီ Nintendo Switch version 2တွေကကြာတာပေါ့နော်ဒီ battery life ကပို့ပြီးတော့တိုးတက်လာတာကတွင်ကျန်တဲ့အဲဒီ display တွေ raw နဲ့အစားရှိပြီးအဲ CPU GPU အကုန်လုံးက Nintendo Switch V1 နဲ့တပုံစံနဲ့ပါပဲ။ဒီ Nintendo Switch V2 တွေမှာဆိုလို့ရှိရင်ပေါ့နော်ဒီ battery life က game မျိုးစားပုံမူတည်ပြီးတော့6နိုင်ခွဲရနေပြီးတော့9နိုင်ထိခံမယ်လို့ Nintendo ကကြေညာထားပါတယ်။โอเคဆိုတော့ Nintendo Switch V1 နဲ့ V2 เนี่ยအကုန်လုံးတပုံစံနဲ့ဆင်နေဆိုတော့ဗောနော်ကျွန်တော် V1 V2 ကိုဘယ်လိုခွဲရမလဲပေါ့ဆိုတော့ပထမအဦးဆုံး box ပုံစံကိုကြည့်လိုက်မယ်ဆိုလို့ရှိရင် Nintendo Switch V1 တွေကကြတော့ box ကအဖြူရောင်ပုံစံနဲ့လာမယ်ပြီးကြလို့ရှိရင်ဒီ Nintendo Switch logo လေးကဘယ်ဘက်ဘော်တောက်လေးမှာအနီလေးအကွက်လေးနဲ့ရှိနေမယ်ဗောနော် Nintendo Switch V2 တွေကကြတော့ဗောနော်ဒီ box ပုံစံကလုံးဝအနီပုံစံနဲ့လာမှာအခုဒီမှာကျွန်တော်ပြထားတဲ့ပုံစံမျိုးပေါ့နော်ဒါကကျွန်တော်တို့ box ကိုကြည့်ပြီးတော့ Nintendo ကိုယ့် Nintendo Switch က V1 နဲ့ V2 လားဆိုခွဲရမယ်နေပါနောက်တစ်ခုကကြတော့ဗောနော် Nintendo Switch V1 တွေရဲ့ဒီ tablet အနောက်ဘက်မှာဆိုလို့ရှိရင်သူ့ရဲ့ဒီ model number က HEC001 နဲ့ထွက်လာခဲ့မှာပါ။အဲ Nintendo Switch version 2တွေကကြတော့ဗောနော်သူ့ရဲ့ဒီ tablet ရဲ့အနောက်ဘက်မှာကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ model number က HEC001 ရဲ့အနောက်မှာခွင်းဆက်ခွင်းပေးလေးနဲ့ -01 ဆိုတော့ထပ်ပါအောင်ပါ။ဆိုတော့ HEC ဒီ model number ကိုကြည့်ပြီးတော့လည်း Nintendo Switch က V1 နဲ့ V2 လားဆိုတော့ခွဲလို့ရပါတယ်။ပြီးကြတော့ Nintendo ကနေပြီးတော့ဗောနော်ဒီ2019ခုနှစ်မှာ Nintendo Switch V2 အပြင်ကိုဒီပေါ်ပေါ်ပါနဲ့ပေါ်တယ်ပဲဆော့လို့ရမယ် Nintendo Switch Lite လေးတွေကထုတ်ခဲ့ပြပါသေးတယ်ဆိုတော့ Nintendo Switch Lite လေးတွေကဒီ screen ကကြတော့ဗောနော်ဒီ 5.5 inches LCD touch screen နေနဲ့ပဲလာမယ်ပြီးကြတော့ရှင်သူ internet run တော့ 32 gig ပဲသူ့ရဲ့ battery life ကကြတော့ဗောနော် game မျိုးစားပုံမူတည်ပြီးတော့3-9 အထိအားခံမယ်လို့ Nintendo ကကြေညာထားပါတယ်Nintendo Switch V2 ကိုပေါ့နော်ထုတ်ပေးပြီးနောက်ပိုင်းမှာကျွန်တော်တို့ဒီကျွန်တော်ပါဝင်ကျွန်တော်များများကမျှော်လင့်ထားလိုက်ရတာကြတော့ပေါ့နော် Nintendo ကနေပြီးတော့တကယ်ကိုဒီ PS5 တို့ပြီး Xbox Series X နဲ့ရှင်ဖိုင်နိုင်မဲ့ Next Generation Console တစ်ခုကိုထုတ်လိမ့်မယ်လို့ကျွန်တော်တို့တွေကမျှော်လင့်ထားကြတယ်ပေါ့နော်ဒါပေမဲ့တကယ်တခင်ပါတော့ဒီ Nintendo ကနေပြီးတော့2021ခုနှစ်ဒီ Auto Vala မှာပေါ့နော်ဒီ OLED Screen နဲ့ Nintendo Switch OLED Model ကိုထုတ်မယ်လို့ကြေညာခဲ့ပါတယ်အဲ့ Nintendo Switch OLED Model မှာဆိုလို့ရှိရင်ပေါ့နော်တော်ဒီ Display နေနဲ့ကြတော့ခွန်လမရှိတဲ့ဒီ OLED touch screen နဲ့လာမယ်ပြီးတော့ရှင် internet run ကကျတော့ 64 gig storage ကိုတို့မြင့်ပေးလိုက်ပါတယ်ဆိုတော့ game မျိုးစားပုံမူတည်ပြီး battery life ကတော့၄နာရီခွဲရနေပြီးတော့9နာရီအထိအားခံပါမယ်ဆိုတော့ဒီ battery life ကတော့ကျွန်တော်ဒီ Nintendo Switch version 2ရဲ့ battery life တင်နေဆိုလို့ရှင်တော့တူတူပဲပေါ့နော် okay ဆိုတော့ကျွန်တော်တို့ဘယ် set တွေကဘလူးလူတွေအတွက်တင်တော်မလဲဆိုတဲ့အပိုင်းလေးကိုတွားလိုက်အောင်ဆိုတော့တော့ကျွန်တော်ပြောသွားသလားဆိုလို့ရှင်ပေါ့နော် Nintendo Switch မှာကကြတော့ Nintendo Switch V1 ရဲ့ V2 ရဲ့ Lite ရဲ့ OLED ရဲ့ဆိုပြီးတော့ model 4မျိုးရှိမယ်အဲ့ဒီ4မျိုးထဲမှာမှာကြတော့ပေါ့နော် Nintendo Switch V1 ကကြတော့ထွက်တာကလည်းအရင်ကြာသွားပြီအခုချိန်မှာလည်းဒီဈေးကွက်မှာကတော်တော်လေးကိုရှားနေပြီဆိုတော့ကျွန်တော်တို့အဲ့ဒီ4မျိုးထဲမှာ Nintendo Switch version 1ကိုပယ်လိုက်မယ်ပြီးကြတော့ရှိရင်နောက်ဆုံးတစ်ခုကကြတော့ဒီ Nintendo Switch OLED model နဲ့ပတ်သက်ပြီးတော့ပေါ့နော် OLED model ကိုဘလူးလူတွေဝယ်သင့်လဲဆိုတဲ့အားနဲ့ပတ်သက်ပြီးကျွန်တော် video ဆက်လုပ်ထားတာရှိတယ်ဆိုတော့အဲ့ဒီ OLED model ကိုစဉ်းစားရဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒီ video တွေတော့ကြည့်လိုက်ပါဆိုတော့ဒီ video ထဲမှာတော့ကျွန်တော်အဓိကအားဖြစ်ပေါ့နော် Nintendo Switch V2 ရဲ့ Lite ရဲ့ထဲမှာဘယ်လိုလူတွေကဘယ် set ကိုရွေးစင်တယ်ဆိုတာကိုပြောပြပေးသွားပါမယ်ပထမအဦးဆုံးပေါ့နော်ကျွန်တော်ကဒီ Nintendo Switch V2 ရဲ့ Lite ရဲ့မှာဘယ်ဟာရွေးရမလဲလို့လာမေးမယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ V2 ကိုပဲ recommend ပေးမှာပါ။ဘာဖြစ်လို့ဆိုတော့ V2 မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ TV နဲ့ထုတ်စင်နေရတယ်။ Downway ရိုင်း portable ပဲဆုတ်ရှင်ဆိုလို့ရတာပေါ့နော်။ Nintendo Switch Lite ကကြတော့ဆို portable only ပဲရပါတယ်။ဆို HDMI output လုံးဝ support မလုပ်ဘူးပေါ့နော်။ဆိုတော့ဒါမဲ့တခုရှိတာကကြတော့ဗျာ Nintendo Switch V2 ကြီးဝယ်ပြီးတော့ကိုကဒီ dock နဲ့ TV နဲ့တခါမှမဆုတ်ဖြစ်ဘူးဆိုလို့ရှိရင်လည်းဝယ်ရတာမတန်ဘူးဆိုတာဖြစ်နေပြန်ပါလိမ့်နော်။ဆိုတော့ကျွန်တော်အနေနဲ့အကြံပေးချင်တာကကြတော့ကျွန်တော်ကို V2 ရဲ့ Lite ရဲ့ဘယ်တော့ဝယ်ရမလဲလို့လာမိတယ်ဆိုလို့ရှိရင်ကျွန်တော်ကလည်းခင်ဗျားကိုဘလို့ပုံစံစော့မှလဲဆိုတော့အရင်စဉ်းစားသေးခြင်းတယ်တကယ်လို့ခင်ဗျားကလောကပေါ်တီဗယ်ပို့ပေါ်ပါပါစော့မယ်အဲ document လောက TV နဲ့စော့လေးစော့ထားမှရှိဘူးမစော့ပြလောက်ဘူးဆိုလို့ရှိရင်တော့လောကနဲ့ Nintendo Switch Lite ကိုပဲဝယ်ပါသူကအခုချိန်မှာဆိုလို့ရှိရင်ဒီ V2 ရဲ့ဆိုင်ဈေးက2,000ကျော်ကျော်တော့ပို့ပြီးဈေးသက်သာမယ်ပေါ့ဗျာဟုတ်တကယ်လို့ခင်ဗျားကဒီပေါ်တီဗယ်လဲစော့ခြင်းတယ်ဒါမှမဟုတ်ဒီရန်ပန်ရန်ခါလဲဒီ TV နဲ့ document နဲ့စော့ခြင်းတယ်ဆိုလို့ရှိရင် Nintendo Switch Version 2ကိုပဲဝယ်လိုက်ပါ
အနောက်ဆုံးမင်းကကျွန်တော်ညတနုဆွစ်မှာဘလိုဂိမ်းတွေဆော့လို့ရလဲပေါ့နော်ဆိုတော့ကျွန်တော်ဒီ page ချက်ပေါက်မှာပြောရရှိ comment တွေမှာရောအမေးအများဆုံးမေးခွန်းကကြတော့ဒီ Nintendo Switch မှာ God of War ဆော့လို့ရလားပြီး GTA 5ဘာညာဆော့လို့ရလားအစရှိပြီအဲ့လိုမေးခွန်းတွေကအရင်များတယ်ပေါ့နော်ဆိုတော့Nintendo Switch မှာကကြတော့ GTA 5ကလုံးဝဆော့လို့မရပါဘူးနောက်ပြီးကြတော့ဒီ God of War series တွေကကြတော့လည်း PlayStation exclusive ဖြစ်တဲ့တဲ့ကြောင့် Nintendo Switch မှာလုံးဝထွက်ဖို့လည်းမရှိဘူးပေါ့နော်ဆော့လို့ရမှာလည်းမဟုတ်ပါဘူးဆိုတော့ဒီ Nintendo Switch မှာဘာဂိမ်းတွေဆော့လို့ရမှာလဲပေါ့နော်အဓိကအဖြစ်ဒီ Nintendo Switch ရဲ့ main title တွေဆိုလို့ရှိရင်ကျွန်တော်ဒီ Legend of Zelda series တွေရှိမယ်ပြီးကြောက်ရှိ Pokemon series ရှိမယ် Animal Crossing ရှိမယ်အပြင် Mario game တွေရှိမယ်ပေါ့နော်ဆိုတော့ဒါအဓိက main title တွေပါဆိုတော့အဲ့ဒါအပြင်ကို Nintendo Switch မှာနောက်ထပ်ရွေးချယ်စရာအကောင်းဆုံး option တစ်ခုကကြတော့ JRPG game တွေပါ Nintendo Switch မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီ Fire Emblem Three Houses တို့မျိုးပြီးကြောက်ရှိ Bravely Default 2တို့မျိုးလောကတော့ exclusive JRPG game တွေရှိတယ်အဲ့ဒါအပြင်ပေါ့နော်ဒီ Dragon Quest 11တို့မျိုးပဲဒီတခြား platform တွေမှာပါထွက်တဲ့ဒီ JRPG game တွေလည်းရှိတယ်အဲ့ဆိုတော့ဘယ်လိုပဲထွက်ထွက်ပြကျွန်တော်တွက်ကကြတော့ပြဒီလိုမျိုးအမိုက်စား JRPG game တွေကို Nintendo Switch မှာ portable ဆော့လို့ရနေတာပေါ့လောကတကယ်ကိုလောကနဲ့ပဲမှာโอเคဆိုတော့ Nintendo Switch မှာဆော့စရာဘာကနေရှိတယ်ဆိုကျွန်တော်ကျွန်တော်ပြောသလိုမျိုးဒီ Zelda series တွေရှိမယ် Pokemon series တွေရှိမယ်ပြီးကြရရှိ Mario game တွေရှိမယ် Animal Crossing တို့မျိုးရှိမယ်ပြီးကြရရှိအမိုက်စား JRPG game တွေရှိပါမယ်โอเคဆိုတော့ဒီနေ့ကျွန်တော်ဒီ video တွေကတော့ဒီလောက်ပါပဲ video လေးကိုဆုံးနေကြည့်ပဲတောက်စီတိုင်းကျေးဇူးအများကြီးတင်ပါတယ်ဆိုမြန်မာပြည်သူပြည်သားရဲ့အားလုံးရှင်ပြုံးငါပါပဲကဲရောကပြပြရခင်ဗျာကျေးဇူးပါစေခင်ဗျာ